kể đó bông bông đâu à bông bông đó để giá sắc khăn cả hốt để giá gì lo mà bảo đi hà biểu đi hà chi đi lo toa mấy ta giàu mà lấy tiền bông bông đó họ cả ta đi ta gì cái đó gì à mà lo bảo Brahma usung sát sát xin họ cả ta cái đó bị rồi đi lại như mấy nãy dewa để có bên phải mấy phải sĩ khó mấyအဲ့ဒါပြီးရင်အဲ့ဒီကနေညနေ9 နာရီထိတောက်လျှောက်ပြောရင်ကျင့်ရင်ပြောယောဂီတို့လည်းကျင့်ခိုင်ကိုယ်လည်းကျင့်ဒီလိုပဲသွားပါမယ်ဒါဖြင့်အခုဘုန်းဘုန်းတို့ဗိမာန်တော်ကြီးကိုဥပမာပေးပြီးတော့ယောဂီတို့ရဲ့ခန္ဓာကိုယ်ကိုကြည့်ခိုင်တယ်ဘုံဘုံတော့ပြောတဲ့အတိုင်းသာယောဂီတို့မြင်မေဆိုရင်အခုဘယ်လောက်ထိများမြင်သွားပြီလေလို့ပြောရရင်လောကကြီးမှာလူယောက်ျားမိန်းမဆိုတာမရှိမြေကြီးလေးမိဆိုတဲ့ပစ္စည်းလေးမျိုးသာရှိပါရောလားလို့ယောဂီတို့သဘောပေါက်ပြီအဲ့ဒီမြေကြီးလေးမိဆိုတဲ့ပစ္စည်းဒီအမျိုးသားအမျိုးသမီးလေးမဟုတ်ပါလားလို့သဘောပေါက်ပြီအဲ့ဒီမြေကြီးလေးမိဆိုတဲ့ပစ္စည်းဒီငံလေးမဟုတ်ပါလားလို့သဘောပေါက်ပြီဒါကျင့်သုံးရခြင်းရဲ့နောက်ဆုံးပန်းတိုင်အဲ့ဒါကြောင့်ယောဂီတော်ဗိမာန်တော်ကြီးကိုဥပမာပေးတဲ့အခါတေချာလေးအာယုံပြုကြည့်ပါဗိမာန်တော်ကြီးဆိုပေမဲ့ဗိမာန်တော်ကြီးမတွေ့ကြောက်အောင်တဲ့ဗိလမြေတန်တော့ဓာတွေပဲတွေ့၏အဲ့ဒီတော့တွေ့၏လို့ပြောလိုက်တာနဲ့ယောဂီတို့ရဲ့စိတ်ထဲမှာလည်းပဲပုံသဏ္ဍာန်လေးတစ်ခါတည်းပေါ်သွားရမယ်ဘုန်းကြီးကတွေ့၏လို့ပြောလိုက်တဲ့ယောဂီတို့ကတိုးတွေးတောင်တွေးအေးစေးစေးပဲကိုယ်နဲ့မဆိုင်သလိုပဲခေါင်းတတိတော့ရှာရည်ရင်ရှာကြည့်သာဓုခေါ်လိုက်ဖို့အစဉ်သင့်ပဲအေးစေးစေးပဲယောဂီများအဲ့ဒီလိုတော့မနာကြနဲ့တရားတော်ကိုနာကြတဲ့အခါမှာပုံပေါ်အောင်နာရတယ်အဲ့ဒါယောဂီများတရားနာနည်းတကယ်ပုံတန်တန်ပေါ်အောင်ကိုတရားနာရတယ်အဲ့ဒါဆိုရင်ခန္ဓာထဲမှာလေးမြင်ဖို့လွယ်ကူသွားတယ်ဒါဖြင့်ဓမ္မယုံကြည်ကြောက်တဲ့ဗိလမြေနဲ့လှုပ်ထားတဲ့ဓမ္မယုံဆိုတာပုံတန်ကိုကြည့်လို့ပြောတာဓမ္မယုံကိုပဲအမျိုးမျိုးမေးခွန်းထုတ်ပြီးတော့မေးကြည့်အဲ့ဒါဒီအဖြေပဲအခုလည်းပဲယောဂီတော်ခန္ဓာထဲမှာဘာနဲ့လှုပ်ထားသလဲလို့သိချာကြည့်လိုက်တာလူယောက်ျားမိန်းမမထွက်မြေရည်လေးမိဆိုတဲ့ပစ္စည်းလေးမျိုးပဲထွက်တယ်တရားမထိုင်တဲ့ပုဂ္ဂိုလ်လေးဒါပဲထွက်တရားမထိုင်တဲ့ပုဂ္ဂိုလ်လေးဒါပဲထွက်ဗုဒ္ဓဘာသာလေးဒါပဲမွတ်စလင်လေးဒါပဲခရစ်ယာန်လေးဒါပဲဒါဖြင့်လူဆိုတာဘာပြောတာလဲလူဆိုတာနဲ့အဲ့ဒီပစ္စည်းတွေနဲ့တော့လုံးလုံးကိုမဆိုင်တာပုံသဏ္ဍာန်မူရာလေးကိုကြည့်လို့သာလူယောက်ျားမိန်းမလို့ပြောယုံမှတပါးတရားအကြောင်းပြစရာမရှိဘူးအထောက်အထားဘာမှမရှိဘူးတူလို့ခေါ်လိုက်တာကွာဒီလောက်ပဲရှိတာခိုင်လုံခြင်းကတစ်သေးလေးဆိုမှတကယ့်တစ်သေးလေးအကြောင်းပြရှိမခိုင်လုံဘူးပေါ့တူလို့ခေါ်လိုက်တာပါကွာဆိုတဲ့အဆင့်လောက်ပဲရှိတာခေါ်စရာမရှိလို့အမြင်ကလေးပေးလိုက်တာပါကွာဆိုတဲ့အဆင့်ပဲရှိတာ
ယောဂီတော်ပစ္စည်းတစ်ခုကိုမပြောတတ်မခေါ်တတ်လို့တစ်မျိုးမျိုးခေါ်လိုက်တယ်လို့ပေါ့အခုလည်းပဲယောဂီများမခေါ်တတ်မပြောတတ်လို့ဟေ့ကွာလူယောက်ျားမိန်းမလို့မပြောတတ်မခေါ်တတ်လို့ခေါ်လိုက်တာပါကွာဆိုတဲ့အဆင့်ပဲသူ့မှာအကြောင်းပြချက်လည်းမရှိဘူးတကယ်ယုတ်တိယုတ်တံလည်းမရှိဘူးတရားလည်းတွေ့ကြည့်ဒါဆိုရင်အဲ့ဒီခန္ဓာထဲမှာဒီခန္ဓာကိုယ်ကြီးကိုဖွင့်စည်းထားတဲ့မြေရေလေမီးဆိုတဲ့ပစ္စည်းသည်ငန်းလာကိုယ်ခန္ဓာထဲမှာပါတဲ့ရောက်ရောက်ကိုငါဆိုရင်မနာအောင်လောက်ထားမှာပေါ့အယူမမဟုတ်ပဲအဖြေကရှင်းနေပြီလေကိုယ်ပိုင်တဲ့သားသမီးတောင်ကိုပြောလို့ရသေးတာပဲကိုယ်အလုံးသမားတောင်ကိုပြောလို့ရသေးတာပဲအခုလေကိုယ်ပူတာဆိုရင်ဖေးအပူခံမလဲဟဲ့ပထဝီကြီးရေတေဇိုးကြီးရေမင်းဒီလိုလေးနေကွာလို့ပြောထားမှာပေါ့ပစ္စည်းဥစ္စာရှိတဲ့ပုဂ္ဂိုလ်တွေကပေါ်ပြီးတော့ပထဝီတေဇိုးတွေကိုအကောင်းဆုံးဖြစ်အောင်စီမံထားမှာပေါ့ဘုန်းကြီးဆိုပေါ်တော်စီမံထားမှာပေါ့အမလေးငါကပါဠိတွေအကုန်ရတာဟေ့ပထဝီမင်းဒီလိုနဲ့တေဇိုးကြီးရေမင်းဒီလိုနေလို့လုပ်ထားမှာပေါ့ဘုန်းကြီးလည်းမရဘူးပညာတတ်လည်းမရဘူးစီးပွားဥစ္စာရှိတဲ့ပုဂ္ဂိုလ်လည်းမရဘူးဘာဖြစ်လို့တော့ငါမှမဟုတ်တာဘယ်ရမလဲဒါဆိုရင်ငါလို့ဘယ်တော့မှဘာတည်းအကြောင်းပြုပြီးတော့ထင်သွားတာလဲဘာကြောင့်မှဟုတ်တိပတ္တိမရှိဘူးယဉ်သန်းထင်နေတာဘာနဲ့တူလဲဆိုရင်ယောဂီများကြောက်တတ်တဲ့ပုဂ္ဂိုလ်ကြောက်တတ်တဲ့ပုဂ္ဂိုလ်ကလေတယောက်တည်းသာအခန်းထဲမှာအဲ့ရအကောင်လုံးသူ့အတွက်တရေပဲပံကာကြီးကလေပံကာကြီးကပတင်းပေါက်ကလေတိုက်လို့သူ့ဟာသူလေတာတော့တရေထလေတယ်လောက်တာအပြင်မှာသင်္ကောက်တွေမြင်လဲအမလဲတရေကြီးထင်းနေပြီထိုင်နေပြီတစ်ပင်ကြီးတွေတွေ့ပြန်တော့လည်းပဲအမလဲတရေကြီးတကောင်ပဲဘာအကြောင်းပြရှိလဲလို့မရင်ဘာမှမဟုတ်ဘူးစိတ်ကူးရင်ပြီးတော့ကြောက်နေတာတကယ်တရေကြီးနဲ့တူလို့တရေလို့ပြောရရင်လေဟုတ်တိပတ္တိဘာမှအကြောင်းပြရှိမရှိဘဲနဲ့ယဉ်သန်းပြီးတော့ကြောက်နေတဲ့ငါကြောက်လို့ပဲအခုလေယောဂီတော့ခန္ဓာကိုယ်ကြီးကိုငန်းလို့ပြောရလောက်အောင်ဘာအကြောင်းပြရှိလို့လေတရားလေးရှာကြည့်အဲ့ဒါလေယောဂီများတွဲနိုင်ရင်တရားကရပြီတရားကရပြီယောဂီတို့ကမတွေးကြည့်လို့မတွေးရဆိုဘာမှမသိဘူးမတွေးတော့ဒါဆိုရင်မဂ္ဂင်၈ပါးမှာသမ္မာသင်္ကပ္ပဆိုတဲ့မဂ္ဂင်ပြောင်းကျန်တဲ့ခန္ဓာပါးပဲကျန်ဘောဂုတ်ဆရာတော်ဘုရားကြီးကပြောတယ်သူများပါးစာပြလမ်းမဆုံးစေနဲ့အပေလေးပုံကိုပဲသွားရမှာဘယ်သူမှလာမခံဘူးတတိထားအရေးကြီးတယ်ယဉ်တမ်းမလုံးနဲ့အပေအယူရှိတယ်နော်လောကကြီးသူများတဲ့အထင်ကြီးတော့ဘာဖြစ်မလဲနှစ်ပေါင်း10 20 30ပေါ့ငရေခံရမှာကနှစ်ပေါင်း3 သန်းလောက်ခံရမှာဒါတော့မှရှော့ပြောထားတာအမလဲနှစ်ပေါင်း30နဲ့တော့နှစ်ပေါင်း3 သန်းမလေးနိုင်ပါဘူးသူမြောက်ရှင်နာမြကိုယ့်ကိုထမင်းတစ်လုံးလာကျွေးတာမဟုတ်ဘူးဘလောက်ပဲဂုံတွေရှိတာမရှိတာတွေလုံးမနေနဲ့အမလေးငါတို့အဖွဲ့အစည်းကဘလို့ကြီးလုံးမနေနဲ့ဗိုက်ပြတာလည်းမဟုတ်အပေလေးပုံနဲ့အပေအယူရှိတယ်ယောဂီများကြွားရှင်တဲ့ပုဂ္ဂိုလ်တွေကြွားကြပါအပေလေးပုံပြီးရင်အလေးလောက်
Hề ngã ta khó dùa mẹ ngã bê mà ta nét khá mê ông vật lì đồ đồ ta đi xì ta biết yogi rồi cũng là đuôi gì ta có bó đi lô khổ để ta mà tên các bà con đó ở đuôi ở chien mà chien xì ya ra cả rồi ca ma vi đế đế bia bà đá vi đế đế ế ra đế ta mà chien xì ya ra thì ya đi có chien xì ya đi mà mà sao cái lúc đó rồi lô biểu biểu có ta mà tên các bà lâu ya đi đuôi đi lô biểu biểu chien xì đi lô biểu biểu từ số cái này về giờ cái lúc mà cái show giờ cái lúc mà Giang Hồng mà đâm yếu biểu mày Mandalay phải mà đâm yếu biểu mày Hồ Gia Khánh phải mà đâm yếu biểu mày Đâm Mũ phải mà đâm yếu biểu mày phải đủ ba mà này thì ao đi đấy mà rồi Hồ phải đi phải này mà đủ bu ở đông nông cả thế là có giờ cái lúc này cả vì đó hát để số ra mà sưu bu mai ra để số ra mà mai bu sưu ra Balo biểu biểu ở công man này, tôi ye solo yên avo ga ba lê số ra về gì ra, đặc biệt là số ga lê về hồ để ya số ra mà đuôi ya mà giang ya số thành ngay yo, thà giao yogi rồi cũng lo đuôi gì, buồn lên xin lên yo ta về đuôi gì. Mà hậu đàn sao đuổi ra mà sĩ chế đánh cái lấy của đuổi gì cũng bảo phía này từ lấy nã chế này để phải hậu bị nã chế này ấy là đi ngang là đặc biệt là hậu là thà bảo phía là ngang hậu đàn lấy ấy là lấy đuổi ra yogi mà hậu đàn mà hậu bị cô biểu lộ mà giá lộ ngang mà hậu đàn đặc biệt ngang lộ suy dụ thà ra thì bà giáo bà lấy lộ mấy gì giáo bia sĩ bà mà gì ya mà sĩ vụ yên tâm bị rồi mỗi cái gì cả ngang lúc này ra bà biết lo ngang lúc ra lấy lo để cho sinh ra gì áp chế mang go mà đi lo có khán đa có thiên lo tiếp bên gì có ta dễ thiên lo lấy tiếp bên lo mà đi lo ngang lo lúc này ra đặc biệt tiếp bên chỉ có tại dễ thiên này bốc có ăn đuôi bờ lô phía trên bây giờ mà lấy máu canh suy bị rồi hết tiếp bên bà quá lo canh bia dùng mà đập vào ở quê cả bờ lô bên trên bia tu cả nã lên mà học bu cháu đây xây cái lấy yếu đó mà học buအခုလည်းပဲယောဂီတို့ကလက်ဆွဲပြီးကင်ပြတာဟေးယောဂီကြီးဒီမှာဒါကိုပထဝီလို့ခေါ်တယ်အခုဘာဖြစ်နေလဲနာပါတယ်ဘုရားအခုဘာဖြစ်နေလဲပူပါတယ်ဘုရားအေးဒါကိုပထဝီလို့ပါဠိလို့ပြောတာဗမာလိုမြေလို့ခေါ်တယ်အဲ့ဒါကိုတက္ကကြီးတက္ကမကြီးဘာပြောလို့ရတယ်လဲပြောကြည့်ဟာမရဘူးဘုရားအေးဒါကြောင့်ငါမဟုတ်တာမြေဆိုတဲ့ပထဝီကြီးကသူ့အလုပ်သူလုပ်နေတာရှင်းပြီလားလို့အဲ့ဒီလိုလက်ဆွဲပြီးတော့ကင်ပြနေတာဒါဖြင့်ယောဂီတော်ကိုငံလို့ဆွေးလန်းရတဲ့အကြောင်းရင်းကိုလေတွေးကြည့်တခါမှားရင်လေဘာလို့မှားတာပါလဲတွေးကြည့်ရဘာလို့မှားတာပါလဲအကြောင်းပြရှင်းမရှိဘူးအဲ့ဒီအမှားတွေဘုံတွေးကြည့်တာလေငါလို့ဘာလို့ထင်လေဘာမှမသိဘူးအဖေမေကပြောခဲ့လို့လားဒီလိုလေအဖေမေကဟဲ့တာရဓာကြီးကိုငါလို့ထင်တော့လို့လေသင်ပေးတာလည်းမရှိပါဘူးဒါပြင်ဘာအကြောင်းပြရှင်းမှမသိဘဲနဲ့ယဉ်ထင်ကြတာသူများထင်လို့ကိုထင်တယ်ဒီလိုပဲပြောရမှာဒါဖြင့်အခုကတရားခံကိုသေချာလေးရှာပြလိုက်ပြီဩတရားခံဒီငါမဟုတ်ပထဝီဆိုတဲ့အကောင်ကသူ့အလောက်သူလောက်နေတာဒါဖြင့်ခန္ဓာကိုယ်ကြီးဒီငါလေးမဟုတ်သလိုယောက်ျားမိန်းမလေးမဟုတ်ဘူးတဲ့နောက်တစ်ခွန်းက
ဘာဖြစ်လို့ယောက်ျားမိန်းမမဟုတ်တာလဲဆိုတဲ့အကြောင်းပြချက်ကလည်းရှိရအောင်မယ်ဘာမှအကြောင်းမပြောဘဲနဲ့ငါမောက်ယောက်ျားမမဟုတ်ဂုံတတိဆိုဟောကသာဓုကိုမဖြစ်နိုင်ဘူးဆက်တဘောလက်မခံနိုင်ဘူးတဲ့ reasonable မဖြစ်ဘူးသူများခေါ်လို့သာဓုလိုက်ခေါ်လိုက်ရတာစိတ်ထဲမှာမရှင်းဘူးမကောင်းတာလို့သာဓုခေါ်တာသာဓုမခေါ်ရင်ဒိဋ္ဌိလို့ပြောခံရအောင်ပါလေဒါဖြင့်မကောင်းတာလို့ယောဂီများသာဓုခေါ်နေတာအခုပဲအသက်50-60ရှိပြီဘုန်းတော်အကျဉ်းကငယ်ငယ်ကလေးကမကြည့်ရင်သာဓုမခေါ်ဘူးစန့်ကျင်ဘယ်လေးမပြောဘူးသာဓုလည်းမခေါ်ဘူးမရှင်းလို့ကတော့သာဓုမခေါ်ဘူးတခါတခါတရားတွေသွားနာတယ်စိတ်ထဲမှာသိတဲ့ဘောမကြောက်ဆရာတော်ကတော့ဂုံတရီချလိုက်ပြီကိုကတွေးတော့ပဲရှိသေးတယ်သာဓုမခေါ်နိုင်သေးဆရာတော်တွေပြောတာကသဘောပေါက်တဲ့အချိန်ရောက်တဲ့နေရာကသာဓုခေါ်တယ်အိမ်သာထည့်ဝင်သွားရင်လည်းအိမ်သာထည့်ကသာဓုဟောဆရာတော်ပြောတာဒီလိုပြောတာကိုအဲ့ဒီတော့မှခေါ်တာအခုယောဂီတော့ယဉ်တမ်းပြီးခေါ်လာတဲ့သာဓုအလုံးပေါင်းသသိန်းမကတ်တော့ဘူးဒါဖြင့်တွေးတော့ဘာကြောင့်ပါလဲအခုအမျိုးသားအမျိုးသမီးမဟုတ်ဘူးလို့ပြောကြတယ်ဇာတိမှာဆိုရင်ဗာလေဘုံဘုံတော့ပရိသံမိတာမက်ထိမှာပါတယ်စကလုံးစေလုံးလောက်နာဣတိနတ္တတောနဇီဝတတ္တဝမဟုတ်သက်ရှိမဟုတ်နပုရိသောယောက်ျားမဟုတ်နဣတိမိမမဟုတ်နအညောတစုံတရားမဟုတ်နကတ္တစိတစုံတစ်ခုမဟုတ်ဆိုပြီးတော့အဲ့ဒီစကလုံးပေါင်း32လုံးလောက်ပေါင်းပဲထင်းတယ်ဒါဖြင့်ဘာကြောင့်မဟုတ်တာပါလဲဆိုတာတော့စာထင်းမှာမပါဘူးဉာဏ်နဲ့တွေးယူနာနေတာသည်အမျိုးသားအမျိုးသမီးမဟုတ်ဒီလိုသွားရင်တော့ရှင်းအဲ့လိုဓာတ်လေးပါးခန္ဓာထဲမှာမြေရည်လေမီဆိုတဲ့ပစ္စည်း၄မျိုးနဲ့လှုပ်ထားတယ်လို့မသိဘဲနဲ့ဒီပုံသဏ္ဍာန်ကြီးကိုကြည့်ပြီးတော့အမျိုးသားအမျိုးသမီးမဟုတ်ဘူးလို့များပြောရင်ယောဂီများပြောတာပဲရှိမယ်အာနာလို့သာဓုခေါ်လိုက်ရတာပဲရှိမယ်အဖြေမထွက်နိုင်ဘူးဆိုပါစို့ဓမ္မယုံကိုဘုံတရံကြီးကြည့်ပြီးတော့ဓမ္မယုံမဟုတ်လို့ပြောနေရင်တော့အဖြေမထွက်နိုင်ဘူးကြောက်တဲ့ဗိလမြေပဲရှိတယ်ကြောက်တဲ့ဗိလမြေသည်ဓမ္မယုံမဟုတ်လို့ပြောရင်တော့လူတိုင်းအဆင်ပြေတယ်ဒါ reasonable ဖြစ်တယ်ပေါ့အကြောင်းအကျိုးခိုင်လုံတယ်ပေါ့အခုလည်းပဲယောဂီများလူယောက်ျားမိမမဟုတ်ဘူးလို့နားလေဖို့ယံပထမဦးဆုံးခန္ဓာကိုယ်ကြီးကိုလူမြေရည်လေမီးဆိုတဲ့ပစ္စည်းလေးမျိုးနဲ့လှုပ်ထားပါရောလားလို့အဲ့ဒီလိုလေးအရင်နားလေရမယ်အဲ့ဒီပြီးတော့မှအဲ့ဒီမှာမြေတီအမျိုးသားလားအမျိုးသမီးလားရေတီအမျိုးသားလားအမျိုးသမီးလားလေတီအမျိုးသားလားအမျိုးသမီးလားမီးတီအမျိုးသားလားအမျိုးသမီးလားထပ်ကြည့်တော့အဲ့ဒီတော့မှယောဂီများဩလူယောက်ျားမိန်းမလို့မှပြောလို့မရပဲကိုအဲ့ဒီတော့မှသဘောပေါက်တာသဘောပေါက်တဲ့အကြောင်းရင်းရှိတယ်နော်ဒါဖြင့်ယောဂီတော့အမြဲတမ်းတွေ့မဟုတ်ဘူးဆိုရင်ဘာလို့မဟုတ်တာလဲဟုတ်တယ်ဆိုရင်ဘာလို့ဟုတ်တာလဲဘုရားရှင်ကပြောတဲ့ယောဂီတော်လည်းကြားဘူးပါတယ်လောကကြီးမှာလူယောက်ျားမိန်းမမရှိလူယောက်ျားမိန်းမဆိုတာတကယ်မရှိတဲ့ယုံနံသာတကယ်ရှိတယ်တဲ့ဘုံတော်စစ်တနှစ်ကလေးကဘုန်းကြီးစာဆိုလာရတာအဲ့ဒီရုပ်ပိုင်းတော့သမုတ်စည်းပိုင်းတော့ဆိုတာမူလတန်းမှာပါတယ်ခန္ဓာ၅ပါးတော့ဒါပေမဲ့နားမလီဘူးဇံဝေဘအောင်ဖို့အတွက်တော့ကြက်ထားတဲ့အကုန်လုံးအနဲ့တည်းပါဠိကြီးရွက်တယုတ်တွေခွဲ
ဒါပေမဲ့ဉာဏ်ထဲမှာနားမလည်ဘူးဒါဖြင့်အခုယောဂီများတေချာလေးကြည့်ခန္ဓာထဲမှာဒီခန္ဓာကိုယ်ကြီးကိုလှုပ်ထားတဲ့ပစ္စည်းမြေရည်လေမီးဆိုတဲ့အဲ့ဒီပစ္စည်းလေးမျိုးနဲ့တည်ဆောက်ထားတယ်ပစ္စည်းလေးမျိုးနဲ့တည်ဆောက်ထားတော့အဲ့ဒီပစ္စည်းလေးမျိုးသည်အဲ့ဒီပစ္စည်းလေးမျိုးမှာအမျိုးသားအမျိုးသမီးအဘောအမမရှိဘူးဒါကြောင့်ယောက်ျားမိန်းမမရှိဘူးလို့ပြောတယ်ရေမှာအဘောအမမရှိဘူးရေပဲဒါသဘာဝပဲပူဓာအေဓာမှာအမျိုးသားအမျိုးသမီးအဘောအမမရှိပဲပူဓာအေဓာပဲယောဂီတော်အေယကွန်းဝေရင်ဟေးအမျိုးသမီးအေးတာအမျိုးသားအေးတဲ့အေယကွန်းပဲပေးပါလို့ခေါ်မှုတော့တခါမှမကြောက်ဘူးတစ်ဖက်မှာယောဂီတော်ကပရမတ်ကိုလက်ခံပြီးတော့တကယ်သိမြင်ရမယ့်နေရာမှာကြတော့ပြဉ္ဉ္ကြီးလက်ခံထားတယ်ဒီနဲ့အေးတဲ့ဆောင်းရာသီမှာအမျိုးသားအေးမယ်အမျိုးသမီးအေးမယ်လို့ဘယ်သူမှမပြောကြဘူးဒါကြတော့အမှန်တိုင်းလက်ခံပြီးတော့အမှန်တိုင်းသိရမယ့်နေရာကြတော့အမှားကြီးလက်ခံထားပြန်ရောကလွေးနေတာမသိတာလည်းမဟုတ်မိမအမျိုးသားမရှိအမျိုးသမီးမရှိလူတိုင်းသိတာမဟုတ်လေမအမျိုးသားမရှိအမျိုးသမီးမရှိလူတိုင်းသိတာပေါ့ဒါပေမဲ့တကယ်သိရမယ့်နေရာမှာကြမသိဘဲနဲ့မသိတဲ့နေရာမှာသွားသိတယ်အမလေးရှိသားကိုထုံးမိတဲ့နာလိုက်တာအမျိုးသားနာတယ်ဟေးအမျိုးသမီးနာလိုက်တာဟေးလို့မှမရှိပဲဘသူမှလည်းမပြောသလိုဘသူမှလည်းလက်မခံဘူးမဟုတ်တဲ့နေရာကြတော့အမှန်ကိုမြင်တဲ့ယောဂီတော်ခန္ဓာထဲကြတော့အမှန်မမြင်တော့ငါနာတာလို့ဖြစ်ကုန်ရောအမလေးကျမနာလိုက်တာကျွန်တော်နာလိုက်တာတဲ့ကျွန်တော်ရင်ဖာကြီးနဲ့ကိုခံစားလိုက်ရတာတဲ့ကျွန်တော်ရင်ဖာကြီးတဲ့ဒါဖြင့်ယောဂီတော်တကယ်ပါတဲ့ပစ္စည်းကမြေဓာတ်ဆိုတာနာရာတုံနာကျင်နာပါမယ်လေဓာပေါ်တာကျင်းတာလျှော့တာတွေပါမယ်အဲ့ဒီပစ္စည်းကိုမြေလို့ပြောတယ်မြေရည်လေမီးဆိုတဲ့ပစ္စည်းလေးမျိုးမှာအဘောအမမရှိဒါကြောင့်ဘုရားရှင်ကဟေ့ရှင်သာတော်လောကမှာလူယောက်ျားမိန်းမဆိုတာမရှိယုံနာနှစ်ပါးသာရှိတယ်အဲ့ဒီတော့မှအဲ့ဒီစကားနားနေတာဒါအရှိခံတော်ယောဂီများအစင်းမြင့်မဟုတ်ဘူးအဲ့ဒါအရှိခံဒါဆိုရင်ယောဂီများဒီဟာတွေသိချာမတွဲနိုင်ရင်အရှိခံတာမဟုတ်သေးဘူးဒါအရှိခံပဲရှိသေးတာသို့တော့ဘုံဘုံတို့လည်းပဲသာသာသင်တာအရှိခံကိုအရင်ကနားမလည်တာရတာဗောဇာအကုန်ရတာဗောယဟန္တာတွေမှာဖြစ်တဲ့စိတ်ဟာသောတာပန်သက္ကရာဂံတွေမှာဖြစ်တဲ့စိတ်ပဋ္ဌာန်းတွေမှာယမိတ်ပဋ္ဌာန်းဟိုဘက်မှာအကုန်ပါတယ်ကိုယ်ကသာမမှဖြစ်တာဖြစ်တဲ့စိတ်တော့အကုန်သိတာပဲဒါပေမဲ့ကိုယ်ဉာဏ်ထဲမှာမထိတော့ဘာမှမသိဘူးအဲ့ဒီလိုဖြစ်တာဒါဆိုရင်ကိုမြတ်စွာဘုရားရှင်ကဟေ့ရှင်သားတော်လောကမှာလူယောက်ျားမိန်းမဆိုတာမရှိဘူးဆိုတဲ့အဖြေလေးဘာလို့မရှိတာလဲယောဂီတော်ထိုင်နေတဲ့ခန္ဓာကိုယ်ကြီးမြေရည်လေမီးဆိုတဲ့ပစ္စည်းလေးမျိုးနဲ့ဖွဲ့စည်းထားတယ်အဲ့ဒီပစ္စည်းလေးမျိုးမှာဘောအမမရှိတဲ့အတွက်ကြောင့်လူယောက်ျားမိန်းမမရှိအဲ့ဒီလိုပြောတယ်ပုံသဏ္ဍာန်ကြီးကိုကြည့်ပြီးတော့လူယောက်ျားမိန်းမမရှိလို့မြတ်စွာဘုရားရှင်ဆိုလိုသည်မဟုတ်တကယ်ပါဝင်တဲ့ပစ္စည်းကိုကြည့်ပြီးတော့လူယောက်ျားမိန်းမမရှိလို့မြတ်စွာဘုရားရှင်ဆိုလိုရင်ဖြစ်ပါ၏ ဘ
ုံတော့ထဆင်းအထာဂရစာအုပ်ဖွင့်ရင်တော့အဲ့ဒီလိုပဲဖွင့်ရမှာပဲငံဘာလို့မရှိတာလဲငံဘာလို့မဟုတ်တာလဲငံဘာမှပြောလို့မရထင်လျှောက်လို့မရတဲ့အတွက်ကြောင့်ငံမဟုတ်အထာဂရများဖွင့်ရင်ယောဂီတော့အဲ့ဒီလိုပဲဖွင့်ရမယ်ဘုရားရှင်ကတော့အဲ့ဒီအဖြေကိုတော့အနန္တလက္ခဏာသုံးမှာတည့်ရိပ်ကိုဟောထားတာအဲ့ဒါတော့ဘုံတော့တွေးပြီးတော့မြင်တာလည်းမဟုတ်ဘူးဘုရားရှင်ရဲ့အတွေးအမြင်အနန္တလက္ခဏာသုံးမှာယောဂီများအစနာမှာပါတယ်ယူပံဘိကဝေအနတ္တယူမေသဟိတံအတ္တအဘဝိတ္တနယိတံယူပံအာပါဒာယသံဝတ္တေယပါဠိတော်3-5ကြောင်းလောက်ပါတယ်ဘုန်းဘုန်းတို့လည်းမရတော့ဘူးဆိုလိုရင်အဓိပ္ပာယ်ကရှင်းသားတော့ယုတ်တရားဆိုတာအစိုးမရဘူးအစိုးမရဘူးလို့ပြန်တာယောဂီတော့သိမကောင်းရှင်းသားတော့ယုတ်တရားကိုထိန်းရှုံးလို့မရဘူးအဲ့ဒီလိုပြန်ရင်ပေါ်ရှင်းတကယ်လို့ယုတ်တရားကိုသာမင်းတို့ထိန်းရှုံးလို့ရမယ်ဆိုရင်မနာမထုံအောင်မကျင်အောင်လုပ်ထားမှာပေါ့အခုတော့မင်းတို့ဘာမှလုံးလို့မရတဲ့အတွက်ကြောင့်အဲ့ဒါမင်းတို့မဟုတ်တဲ့အဲ့ဒါအတ္တဆိုတဲ့ငါမဟုတ်အနတ္တသဘာဝပါလို့ပြောလိုက်တယ်အဲ့ဒါဒိဋ္ဌိပြုတ်တာပဲအခုယောဂီတော်သေချာတွေးကြည့်ဒိဋ္ဌိပြုတ်ဖို့ဘာတွေများလျှောက်လုပ်နေကြသလဲမြေလုံးမှပြီးတော့ဘုန်းကြီးကပြောတာတခုကိုလုံးတာတခုမေးလိုက်ပိုးလိုက်ပွန်းလိုက်ဒိဋ္ဌိပြုတ်ဖို့အဲ့လိုသာဒိဋ္ဌိပြုတ်ဖို့ဆိုရင်အမလေးကြောက်တော့မွေးကလေးကပြုတ်တာကြာရုပ်ပေါ့ငယ်ငယ်တုန်းကဘုန်းဘုန်းတို့ကလည်းအဲ့ကြီးတယ်ပြုတ်တာကြာရုပ်ပေါ့ဘုန်းဘုန်းတို့ငယ်ငယ်တုန်းကညာပိုင်းဆိုရင်9 နာရီ 10 နာရီကနေ17 နာရီလောက်ထိဆရာတော်ကြီးစီမှာမိတကြောင်လုံးမိမှိုက်ပြီးတော့အကုန်လုံးတန်းစီထိုင်နေရတယ်ဆရာတော်ကြီးကလည်းအကုန်လုံးမှောင်မေးနေတဲ့အထက်မှာမှဒီအဘိဓမ္မာတွေကိုသင်ပေးတာသင်ထားတဲ့အဘိဓမ္မာတွေကိုတစ်လုံးရှင်းပြန်ရှင်းပြပြီးတော့တဦးရှင်းခုံမေးတာကိုကမိမိုက်လိုက်ကြတဲ့ကအိုက်နေပြီကိုမမေးလောက်ပါဘူးဆိုပြီးအိုက်နေပြီကိုမေးတဲ့အချိန်ကိုမကြားလိုက်ဘူးအနာကလူကလက်တော့နှိုးတာဒါဖြင့်ယောဂီများအဲ့ဒီလောသာဒိဋ္ဌိကွာမယ်ဆိုရင်အဲ့ဒီဂရိကကွာတာကြာရောပေါ့ဒါဖြင့်ဟုတ်ပြီအခုဘုန်းဘုန်းတော်ဒီကနေ့သင်ပေးလိုက်တာဇုတိရိဓမ္မဗိမာန်တော်ကြီးကိုအကြောင်းပြုပြီးတော့ယောဂီတော်ဒိဋ္ဌိခွာလိုက်ပါတယ်ဇုတိရိဓမ္မဗိမာန်တော်ကြီးကိုတတိယတိုင်းယောဂီတော်ခန္ဓာကိုပြန်ပြီးတော့တတိယလိုက်ပါဇုတိရိဓမ္မဗိမာန်တော်ကြီးဆိုပေမဲ့တကယ်ကကြောက်အောင်တဲ့ဗိလမြေတန်တဲ့သောတေတသားတွေပဲရှိပါ၏ဗိမာန်တော်ကြီးဆိုရပုံတရံကိုကြည့်လို့ပြောခြင်းသာဖြစ်ပါ၏တကယ်မရှိဧဝံတတပမနံယူထောအတုသာလယင်ဟောဒီခန္ဓာကိုယ်ကြီးထိမှလည်းပဲလူယောက်ျားမိန်းမဆိုပေမဲ့တကယ်စံသာကြည့်လိုက်တဲ့အခါမှာမြေရေလေမိဆိုတဲ့ပစ္စည်းလေးမျိုးသာတွေ့ပါ၏အဲ့ဒီပစ္စည်းလေးမျိုးသည်ဘယ်တော့မှလူဖြစ်မှာမဟုတ်သလိုယောက်ျားမိန်းမလည်းဖြစ်မှာမဟုတ်အဲ့ဒီပစ္စည်းလေးမျိုးကိုကိုယ်သဘောကိုယ်အလိုဖြင့်ပြောလို့မရတဲ့အတွက်ကြောင့်ငါမဟုတ်အဲ့ဒီမှာယောဂီများသတိထားတော့အကြောင်းပြခြင်းနှစ်ခုငါယောက်ျားမိန်းမမဟုတ်ဘူးဆိုတဲ့နေရာမှာငါမဟုတ်တဲ့အတွက်ငါမဟုတ်တဲ့ဆိုတဲ့နေရာမှာအကြောင်းပြခြင်းတစ်ခုယောက်ျားမိန်းမမဟုတ်ဘူးဆိုတဲ့အကြောင်းပြခြင်းတစ်ခု
မြေရည်လေမိဆိုတဲ့ပစ္စည်းလေးမျိုးသည်ငါကိုယ်တော်ကိုအလိုဖြင့်ပြောဆိုလို့မရတဲ့အတွက်ကြောင့်ငါမဟုတ်မြေရည်လေမိဆိုတဲ့ပစ္စည်းလေးမျိုးမှာဘောမမရှိတဲ့အတွက်ကြောင့်ယောက်ျားမိန်းမမဟုတ်နောက်ပြီးတော့ယောဂီတို့သတိထားရမှာစာပေထမှာသက်ရှိသက်မေ့မဟုတ်ဆိုတဲ့စကားလုံးပါသေးဒီလောက်ဒိဋ္ဌိပြုတ်နေတာတော့သက်ရှိလိုသက်မေ့လိုထင်တာသေးတယ်နော်ဟာဒါဆိုရင်ရုပ်ပဲအသက်ရှင်နေတဲ့ရုပ်ပဲတော့လာသေးတာအသက်ရှိတဲ့သရဝါသက်မေ့တဲ့သရဝါလည်းမဟုတ်ဘူးလေဟုတ်တယ်လေယောဂီတို့ခေလုံးလေးပူတာပဲယောဂီတို့လည်းပူတာပဲပူတာမှအသက်မှမရှိပဲတေချာတွေးကြည့်မနေ့ပိုင်းဆိုခေလုံးကြီးအေးတာပေါ့တန်တယ်ဆိုရင်အေးဆက်နေမနေ့ပိုင်းဆိုရင်လေဒါဖြင့်ယောဂီတို့လည်းအေးတယ်တန်လေးအေးတယ်တန်ကအသက်ရှိလို့အေးတာလားတလွေးချောင်းမလုံးနဲ့တလွေးမတွေးနဲ့နေခေဆိုရင်ပူတယ်လမ်းပေါ်မှာလည်းပူတယ်ကားပေါ်မှာလည်းပူတယ်နေရာတိုင်းမှာပူတယ်ဒါဖြင့်အဲ့ဒီကားတွေလမ်းတွေအသက်ရှိလို့လားယောဂီတို့လောက်တာနဲ့ဘုံဘုံတွေးတာနဲ့အကုန်လုံးတလွေးဖြစ်ကုန်ပဲဘုရားဧဓမ္မာအသက်ရှိတယ်အသက်မေ့တယ်လို့ပြောလို့မရသက်ရှိတယ်သက်မေ့တယ်လို့သမုတ်နေရင်လေလွေးနေဦးမှာပဲတဲ့ဘုရားရှင်ကနတ်ဇီဝသက်ရှိမဟုတ်ဘူးတဲ့စัจကျင်ပဲ၍သက်ရှိတယ်သက်မေ့တယ်လို့မတတ်မှတ်ပါနဲ့တဲ့ဒါဖြင့်ယောဂီတို့ကံကြည့်လို့မာရီပထဝီမာဓာမှာအသက်ရှိတယ်မရှိဘူးရှောင်းလုံးနေရင်အယူဖြစ်မှာပေါ့တစ်ပင်ကြီးတွေကံကြည့်လေမာတောင်းဆိုပါတဲ့ကံကြည့်ရင်ပြုတ်ဒီဆိုပါကအသက်ရှိလားအယူတော့မတွေ့ဘူးယောဂီများလမ်းမှာသွားနေတဲ့အယူကိုလှမ်းပြီးမေးကြည့်ဟဲ့အယူမင်းအိုက်နေတဲ့ဒီအုတ်ခုံအသက်ရှိလားမေးကြည့်အယူတော်ပြောမယ်ဟေ့ဒါတွေဘာလာမင်းနေတာလဲတော့အယူတော်လိုက်ပြောမယ်အယူတော်မပြောတဲ့စကားအခုဘုံဘုံတို့ကပြောနေကြတယ်ယောဂီတို့ကပြောနေကြတယ်ဟာအသက်ရှိတာပဲအသက်မေ့တာပဲလို့စိတ်ထဲမှာထင်နေတာတော့လေတွေကိုလည်းအသက်ရှိတယ်အသက်မေ့တယ်ရှိတာကလေပဲရှိတာလေအဲ့ဒီမှာသက်ရှိသက်မေ့ပြောလို့မရဘူးတဲ့တိုက်လာတဲ့လေတိုက်တယ်အမလဲဟိုလေကြီးကသေးပြီးဟိုလိုကြီးကဟိုလေကအရှင်ဟိုလေကကလေးဟိုလေကလူကြီးလုံးမှမရှိပေပြီးတော့အဲ့ဒါလေးပါသေးတယ်ဟိုနတ်မာနဝအဲ့ဒီစကားလုံးလေးပါတယ်ကိုကလေးလူကြီးဆိုတော့တတိယလာတော့လူငယ်လူကြီးလေးမရှိပါဘူးတဲ့အဲ့ဒါယောဂီများပရိသံဗိဓာမဲ့မှာထင်တယ်အဲ့ဒီစကားလုံး10လုံးလောက်ပါတယ်တော်တော်လေးမှတ်သားစရာကောင်းပါတယ်အသက်ရှိအသက်မေ့လို့လေမယူပါနဲ့အသက်ငယ်အသက်ကြီးလို့လေမယူပါနဲ့တဲ့ပုံကရံကြီးကြည့်ပြီးပြောတာမဟုတ်ဘူးနော်ဘုရားရှင်ကမြေရည်လက်မိဆိုတဲ့ပစ္စည်းလေးမျိုးကိုကြည့်ပြီးတော့ပြောတာပုံကရံကြီးကြည့်နေရင်တော့ယောဂီများဘယ်တော့မှရှင်းမှာမဟုတ်ဘူးဓမ္မယုံကြည်တစ်ခုပဲကိုအာယုံပြုရင်တော့ယောဂီများဘယ်တော့မှရှင်းမှာမဟုတ်ဘူးကြောက်တဲ့ဗိနာမြေလို့ပြောလိုက်ရင်တော့တခါတည်းရှင်းရောအခုလည်းပဲယောဂီများပုံတရံကြီးကိုကြည့်ပြီးတော့မတွေးနဲ့မြေရည်လေမိဆိုတဲ့ပစ္စည်းလေးမျိုးကိုကြည့်ပြီးတော့တွေးဒါပြင်တိုက်လာတဲ့လေမှာအသက်ရှိတယ်အသက်အသေးဒီနေ့တိုက်တဲ့လေကအသေးမအဲ့ဒါကြောင့်လားမသိဘူးဘုန်းတော်တခါတခါကြားဦးတယ်ဟေးလေစိမ့်တိုက်တယ်လေကအစိမ့်တွေရောအကျက်တွေရောသူတို့လုံးမှာအကုန်ရှုပ်ကုန်တာဒါဖြင့်လေကကလေးပဲရှိသေးတယ်လေကအသက်ကြီးပြီလို့လေတခါမှမကြောက်ဘူးပေါ့ယောဂီတို့လောက်တာဘုန်းဘုရားတွေးကြည့်တာ
အသက်ကြီးတွေငယ်တွေဆိုတော့ဒါဆိုရင်လေကလည်းကြီးလားငယ်လားဒါဖြင့်ယောဂီတို့အမှန်ကိုအမှန်တိုင်းသေချာတွေးကြည့်မှအဖြေမှန်ကထွက်တာရေရွှေတွေထွက်တယ်ပေါ့အာဘောဆိုတဲ့ရေဓာတ်အဲ့ဒီရေမှန်တဲ့ယောဂီတော်ဟာဒီရေကတော့ကလေးဟိုရေကတော့လူကြီးလို့မရှိပါဘူးဒီရေကအသေးဟိုရေကတော့အသက်ရှိတယ်လို့မရှိပါဘူးရေမစည်းရင်တော့ရေသေးတယ်ရေစည်းနေရင်တော့ရေရှင်တယ်ဒီလိုတော့ပြောကြတာပေါ့အဲ့ဒါနဲ့အသက်နဲ့တော့မဆိုင်ဘူးဒါဖြင့်ယောဂီတော်ပေါ့ပေါ့ရှာရှာသေချာတွေးရတယ်ဘုန်းတော်ကတခါငယ်ငယ်တုန်းကဆိုလို့တွေးတာဘုန်းတော်ငယ်ငယ်တုန်းကပထမဦးဆုံးကြားမှုတဲ့စကားလုံးပါဠိနဲ့ပတ်သက်လို့အကုသိုလ်ဆိုတဲ့စကားလုံးကိုကြားမှုတယ်ဘုန်းတော်အချင်းချင်းစိုးနေကြတော့အဲ့မှာတယောက်ကငှက်ပြေးဖို့ဆိုပြီးတော့ဂေးလုံးလေးတွေရှာအဲ့ဒါကိုဘုန်းကဂေးလုံးလေးတစ်လုံးကောက်ပေးဘုန်းကြီးเจ้าမှနေဘူးတဲ့တယောက်ကလှမ်းပြောတယ်မင်းအဲ့ဒါအကုသိုလ်ရတယ်တဲ့အဲ့ဒီတော့မှကိုကြားမှုတဲ့စကားလုံးအကုသိုလ်ရတယ်ရတာပဲကိုကသဘောပေါက်တာလေအကုသိုလ်မှမသိပဲအကုသိုလ်ဆိုမကောင်းဘူးကောင်းတယ်လို့မသိဘူးအကုသိုလ်ရတယ်ဟောရတယ်ဆိုကောင်းတာဟာကောင်းတာပေါ့ရတယ်ရတာကောင်းတာပေါ့ဟာအကုသိုလ်ဆိုတာမကောင်းဘူးတဲ့ရတယ်လို့ပြောတယ်မကောင်းဘူးဆိုတော့ဒါဆိုရင်အကုသိုလ်ဆိုတဲ့ပြည့်စည်ဟာဘာပြောတာလဲမေးစရာဖြစ်လာအကုသိုလ်ဆိုမကောင်းဘူးလို့မသိဘူးတစုံတစ်ခုအနေနဲ့သိထားတယ်အဲ့ဒီတစုံတစ်ခုရတယ်လို့သူကကိုယ့်ကိုပြောတယ်လို့သဘောပေါက်တယ်သဘောပေါက်တဲ့အတွက်ကြောင့်ဟာကောင်းတာပေါ့လို့ကိုကပြင်ပြောတော့သူကမကောင်းဘူးတဲ့အဲ့ဒါတဲ့ဒါဆိုရင်အဲ့ဒီအကုသိုလ်ဆိုတဲ့ပြည့်စည်ဒီဘလိုမျိုးလဲငါလည်းမသိဘူးတဲ့သူလည်းမရှင်းပြတတ်ဘူးတဲ့အဲ့ဒီကလေးကတွေးတာဟာအကုသိုလ်ရတယ်ဆိုတော့အကုသိုလ်ကြီးဘာပြောတာလဲမသိဘူးတခါတွေးကပေါ့လူကတွေးရတယ်ပြီးတော့ငယ်ငယ်တုန်းကတခါမှအတုပကြီးမမြင်ဘူးအိမ်ဘေးနားကနေအတုပကြီးအလောင်းကြီးသေးသွားရွာကအဖွားကြီးတယောက်ဆုံးတော့လူကြီးတွေကကလေးတွေမကြည့်ရဘူးကိုကတော့ကြည့်ချင်စိတ်ဝင်စားဘာကြီးလည်းမသိဘူးအဲ့ဒါသေတာတဲ့ကိုကအပေါက်ကရှောင်းကြည့်အတွေးတစ်မျိုးဖြစ်သွားတယ်ကိုကသေမယ်လို့မသိဘူးလေသေတယ်ဆိုတော့ချစ်ပြီးတော့ဟိုဘက်မှာသွားမြောက်ဟိုဒါဆိုလူကဒီဟာကြီးကသေတာပဲတော်တော်လေးကိုအတွေးဝင်ပြီးတော့လူကမှိန်သွားတယ်အဖြေတော့မရဘူးတွေးတယ်သေတယ်ဆိုတာဘလို့ဖြစ်တာလဲဒီလူကြီးပြန်မလာတော့ဘူးလားဒီလူကဟိုပစ္စည်းတွေထားခဲ့ပြီလားတွေးတာတော့မျိုးစုံပေါ့သိမမှတ်မိတော့ဆိုတော့ဒါကယောဂီတော့တစ်ခုခုဆိုတွေးကြည့်ဒါဆိုရင်အဖြေမှန်ထွက်ပြီပြီးတော့ဘုန်းဘုန်းတို့ကတွေးတယ်လူဘဝတစ်ခုလုံးဒါဆိုရင်အသက်90တရားသေကြရင်ဟိုငငယ်တော့ဟိုစာသင်ရတယ်ပြီးရင်စီးပွားရှာရတယ်အိမ်ထောင်ပြုရတယ်လို့ဘာသူသတ်မှတ်ထားတာလဲဒီဟာကြီးကိုမလုပ်ရင်မရဘူးလားဒါမျိုးပေါ့တွေးရတယ်တွေးတော့ယောဂီတော့အဖြေပေါ်လာတာပဲမလုပ်လဲရတယ်ငါရရင်မလုပ်ဘူးဘာလို့လုပ်မလဲလူများတိုင်းသူများစာသင်လို့သင်တယ်သူများအိမ်ထောင်ပြုလို့ပြုတယ်သူများစီးပွားရှာလို့ရှာတယ်ဘဝကြီးဘာရတာရှိမလဲသူများတဲ့ထူးထူးဆန်းဆန်းတစ်မျိုးလေးလောက်ရတော့အရသာထူးတာပေါ့ဒါဖြင့်ဆိုလိုတာကယောဂီများတစုံတစ်ခုဆိုရင်မေးပြီးတော့မလိုက်နဲ့တွေးကြည့်တာတူလည်းအရင်မခုံနဲ့တွေးကြည့်အခုယောဂီတော့ဓမ္မယုံကိုအကြောင်းပြုပြီးတော့တွေးကြည့်တာ
ခန္ဓာထဲမှာလူဆိုတာမရှိယောက်ျားမိန်းမဆိုတာမရှိငန်းဆိုတာမရှိဒါစကားလုံးအဖြစ်မရှိလို့ပြောလိုက်တာမျိုးလည်းမဖြစ်စေနဲ့ဩအကြီးရင့်နေငယ်တယ်ဆိုတာမရှိအသက်ရှိသက်မဲ့ဆိုတာမရှိတစုံတစ်ခုလေးမဟုတ်တစုံတစ်ယောက်လေးမဟုတ်ဒါဖြင့်ဒီခန္ဓာကိုယ်ကြီးမှာဖွဲ့စည်းထားတဲ့မြေရည်လင်မီဆိုတဲ့ပစ္စည်းဒီဘာလဲတဘာဝဆိုတာအဲ့ဒါတဘာဝလို့ယောဂီတော့ကြားဘူးလိမ့်မယ်အဲ့ဒါပဲရေဆိုတာတဘာဝလေဆိုတာတဘာဝမီဆိုတာတဘာဝမြေဆိုတာတဘာဝတဘာဝကတဘာဝအလောက်ကိုလောက်နေကြပြီယောဂီတော့လိုချင်တဲ့အတိုင်းတော့လောက်မှမဟုတ်ဒါဖြင့်တဆင့်တက်ကြည့်မယ်အဲ့ဒီတဘာဝဘာကြောင့်ရတာပါလဲအဲ့ဒီတော့မှယောဂီတော့နာနေတဲ့ပရိစ္ဆသမုပ္ပါလာပြီအတ္တိကအဝိဇ္ဇာသင်္ခါရကြောင့်အဝိဇ္ဇာတဏှံကြောင့်တနည်းအားဖြင့်ပြောရင်သမုဒ္ဒရာသစ္စာကြောင့်ရလာတဲ့ဒုက္ခသစ္စာကြီးအရှင်ဘုရားတပည့်တော်ပညာတတ်ရပါလို့ဤဘုရားတထေဖြစ်ရပါလို့ဤဘုရားတရားရပါလို့ဤဘုရားဟောအားဖြစ်ရပါလို့ဤဘုရားတရားဖြစ်ရပါလို့ဤဘုရားဆိုတော့ဒီခန္ဓာဒီအတုံးခဲကြီးမပါဘဲနဲ့ဘာသွားဖြစ်မလဲဘာပဲဖြစ်ခြင်းဒါကိုအရှိခံပြီးမှဖြစ်ရမှာကိုခန္ဓာကိုယ်ကြီးမပါဘဲနဲ့ပညာတတ်လို့မရခန္ဓာကိုယ်ကြီးမပါဘဲနဲ့ဘလို့စီဝါဥစ္စာရှိတဲ့တထေကြီးလောက်မလဲခန္ဓာကိုယ်ကြီးမပါဘဲနဲ့ဘလို့ကျင်းမာရေးကောင်းတဲ့ပုဂ္ဂိုလ်လောက်မလဲအရှင်ဘုရားတပည့်တော်ကျင်းမာရေးကောင်းရပါလို့ဤဘုရားဆိုရင်ယောဂီများကျင်းမာရေးကောင်းဖို့အတွက်ခန္ဓာကိုယ်ကိုတောင်းလိုက်ပြီခန္ဓာကိုယ်တောင်းလိုက်တာနဲ့အတူတူပဲလေယောဂီများဆုတောင်းကြပါလားရှင်ဘုရားတပည့်တော်မွေကြိုက်လေမသေးရပါလို့ဤဘုရားဆိုအနည်းဆုံးတော့မွေကြိုက်ရအောင်ပါမွေကြိုက်ပြီးမှသူကသူ့ဆုတောင်းပြည့်မှာဟောအဲ့ဒီတော့ဖြစ်နေပြီယောဂီများယောဂီတော့သေချာလေးတွေးကြည့်ရည်စရာတွေတော့ဘုံဘကတွေးရင်ရည်ရှင်းနေတခါတယောက်လေးအေးငါတို့လောက်တာတလွဲပါလားတလွဲတွေလောက်နေကြတာလေဘုံတို့ကအခုလည်းပဲယောဂီများရှင်ဘုရားတပည့်တော်ရှင်သာရပါလို့ဤဘုရားဒီခန္ဓာကိုယ်ရှင်သာဖို့အတွက်ခန္ဓာကိုယ်ကြီးလိုလာသေးတယ်လေအရှင်ဘုရားတပည့်တော်အကောင်းဆုံးဆေးရုံမှာဆေးကူးရပါလို့ဤဘုရားနေမကောင်းဖြစ်အောင်မှာဆေးကူးဖို့အတွက်အဲ့ဒီတော့မှသူများတဲ့သာအောင်ဆေးကူးနိုင်မှာလေသူများနဲ့မဖြစ်တဲ့ယောဂဖြစ်အောင်မှာသူများနဲ့မဖြစ်တဲ့ယောဂဖြစ်ရပါလို့ဤဘုရားလို့ဆုတောင်းတာနဲ့အတူတူပဲယောဂီတို့ကအကျိုးကိုတောင်းလိုက်တော့အကြောင်းခန္ဓာကြီးကတော့လိုက်လာမှာပေါ့အကျိုးတွေလေယောဂီတို့တောင်းတာအကျိုးတထေဖြစ်ရပါလို့ဤဟောဖြစ်ရပါလို့ဤအဲ့ဒီရဲ့အကြောင်းအဲ့ဒါကြီးဖြစ်ဖို့အတွက်အထောက်ပံ့ဘာလို့လဲဆိုတော့ခန္ဓာကိုယ်ဟိုလိုစတာဒါဟိုဓာတ်လေးပါပေါ့အတုံးခေကြီးဒီအတုံးခေကြီးတော့လိုသေးတာကိုအရှင်ဘုရားတပည့်တော်အရောက်လှရပါလို့ဤဘုရားအရောက်လှဖို့အတွက်ဒီမြေရည်လေမိဆိုတဲ့ဟာကြီးမပါဘဲနဲ့အဖေအရောက်သွားလှမလဲအဲ့ဒါကြောင့်ယောဂီများလောက်လိုက်တဲ့အလောက်ပြောဆိုလိုက်တဲ့စကားလုံးရဲ့နောက်မှာအဲ့ဒီဟာဖြစ်ဖို့အတွက်အများကြီးလိုက်ရတယ်နော်တပည့်တော်ရှင်ဘုရားမင်းဖြစ်ရပါလို့ဤဘုရားရက်ွက်တွေမှာကားနဲ့လေပြီးတော့မျက်နှာပြပြနဲ့ပြအောင်မဟေးငါမေးသေးကြအဲ့ဒါမှမင်းဖြစ်မှာလေဒါပြင်မင်းဖြစ်တယ်ဆိုတဲ့အကျိုးကိုရဖို့အကြောင်းတို့လောက်ရသေးတယ်မင်းဖြစ်ရပါလို့ဤဘုရားဆိုတော့အောက်ကဝိုင်းစေးကြအောင်မှာ
ကောင်းတာလောက်လဲစိတ်မကောင်းတာလောက်လဲစိတ်ကြိုက်တဲ့ဘွဲကမကြိုက်တဲ့ဘွဲဟိုဘွဲဒီဘွဲအဆေးနေကြတာပဲဒါဖြင့်ယောဂီတော့ဘာပဲဆူတောင်းအလုံးဟာခန္ဓာနဲ့ဆက်ဆက်နေရင်မကောင်းဘူးလို့ပြောတာတခြားမဟုတ်ဘူးအဲ့ဒါကြောင့်လို့ဘုံဘုံတော်ကတော့အဲ့ဒီလိုသဘောပေါက်တယ်ဒုက္ခဆိုတာအဲ့ဒါပြောတာနာနေမှဒုက္ခလို့ပြောတာမဟုတ်ဘူးမျက်နှံပြနဲ့လေမင်းဖြစ်ဖို့ယူကောက်ဖို့ဝင်ရတာလေဒုက္ခမထင်နဲ့ယောဂီများတထေကြီးဖြစ်မှဟန်ကြီးမှန်ကြီးနဲ့မလဲကိုသွားနေရတာခါနာတယ်ဒါလေဒုက္ခသူ့တထေလို့သိအောင်လို့ဟန်ပန်လုပ်နေရတယ်လေအမလေးညောင်းလိုက်တာမှရှိသမျှရွှေတွေငွေတွေလက်မှဝုတ်ပြီးတော့ဟန်ကြီးပန်ကြီးနဲ့တောင်းပြီးတော့ဆက်ရုပ်လို့သွားနေရတယ်လေသူအကောင်းဆုံးကိုရှုပ်ထားတယ်ပေါ့ဟန်ကြီးပန်ကြီးနဲ့ဆက်ရုပ်လို့သွားနေရတာရုပ်ပြညောင်းလိုက်တာကြည့်လို့တဏ္ဍအရှင်ဘုရားတပည့်တော်အကောင်းဆုံးကဝတ်ရပါလို့ဤဖယားရှိသမျှစိန်ရွှေရတနာခေမှန်ပေါ်တဲ့စိန်ရွှေရတနာတော့ကသုံးဆောင်ရပါလို့ဤဖယားစေရောက်ကြီးလို့သွားရှင်လို့ဆူတောင်းကြပေါ့မလှုပ်ရဘူးစားရတော့မှတေချာမစားရဘူးပြည့်သွားမှစိုးလို့တယ်အငဲခံပေါ့လှရှင်တာဟုတ်ဒါဖြင့်ယောဂီတော့ကိုလိုချင်တဲ့အကြောင်းကြောင့်ပေးလိုက်ရတာတော့အများကြီးတော့ဘုန်းတော်ကတော့အလှပြည့်ရှင်ပြည့်ဗိုက်ပြည့်ဖို့အရေးကြီးတယ်သူဟာသူဘာကြည့်ကြည့်မကြည့်ကြည့်ကိုဗိုက်ပြည့်ပြီးရောအငတ်တော့မခံနိုင်ဘူးဒါဖြင့်ယောဂီတော့သေချာလေးတွေးကြည့်ဘုရားပြောတဲ့စကားလုံးတွေဟာအကုန်လို့သူ့အကြောင်းနဲ့သူ့အကျိုးနဲ့အဲ့ဒါလေးတွေးကြည့်မှသိမှတွေးကြည့်ရင်သိပြီတွေးကြည့်ရင်ရပြီဒါဆိုရင်ဘုန်းဘုန်းတော်ဒီကနေ့ဟောလိုက်တဲ့တရားဘာတရားဟောလဲဆိုတော့ဇဝုတိတိဓမ္မဗိမာန်တော်တရားဟောလိုက်တာဗိမာန်ကြီးလေးပြည့်ကိုယ်လေးပြည့်ဗိမာန်ကြီးလေးရှာမတွေ့ယောက်ျားမိန်းမဆိုတာလေးရှာမတွေ့ဗိမာန်ကြီးဘာတွေ့လဲကြောက်သေးဗိလမြေသစ်သားတွေတန်တွေသွတ်တွေပဲတွေ့တယ်အခုယောဂီတို့ရဲ့ခန္ဓာကိုယ်ထဲမှာဘာတွေ့သလဲမြေရည်လည်းမိဆိုတဲ့ပစ္စည်း၄မျိုးသာတွေ့တယ်ပြီးတော့တခုယောဂီတို့မှတ်တတ်တာအဲ့ဒီပစ္စည်း၄မျိုးကိုခန္ဓာထဲမှာထည့်ထားတာမဟုတ်ဘူးလို့အဲ့ဒါကြီးနဲ့ကိုလှုပ်ထမ်းလို့ဒီပုံသဏ္ဍာန်ကြီးထွက်နေတာဗိမာန်ကြီးထဲမှာကြောက်သေးဗိလမြေကိုထစ်ထားတာမဟုတ်သလိုယောဂီတော်ရဲ့ခန္ဓာထဲမှာလည်းပဲမြေရည်လေးမိဆိုတဲ့ပစ္စည်းလေးမျိုးကိုထစ်ထားတာလို့မထင်လိုက်ပါနဲ့အဲ့ဒါကြီးနဲ့လှုပ်ထားလို့ဒီပုံသဏ္ဍာန်ကြီးထွက်နေတာအဲ့ဒီဟာကြီးဘာကြောင့်ရတာလဲအမျိုးမျိုးလှုပ်ခဲလို့ရတယ်လေဒါဖြင့်အဲ့ဒါကြီးကကိုလန်းဆိုရင်ကိုမဟုတ်ဘာလို့မဟုတ်တာလဲရှင်ဘုရားပြောလို့မရလို့မဟုတ်တာအရှင်ဘုရားယောက်ျားမိန်းမဘာလို့မဟုတ်တာလဲဟေးရေတွေလေတွေမှာအမျိုးသားအမျိုးသမီးတော့ကြားဘူးလို့လားဒါကြောင့်မဟုတ်တာတက်ရှိတဲ့မဲ့ဘာလို့မဟုတ်တာလဲဟဲ့ရေမှာအသက်ရှိတယ်အသက်သေးသွားတဲ့ရေလို့မရှိဘူးရေယောဂီတော့တတ်ပြီးမှတောက်သလားအရှင်တောက်သလားတေချာလေးတွေးကြည့်ဘုရားတွေးကြည့်ရင်လည်းကိုလှုပ်ခဲတာတွေကိုရည်စရာလို့မြင်တာဟာငါတို့တလွဲလှုပ်ခဲတာပဲတော်တော်လေးရည်စရာလှုပ်ခဲတာပဲဒါကြောင့်ယောဂီများခန္ဓာထဲမှာတကယ်တော့ဒီခန္ဓာကိုယ်ကြီးကိုမြေရည်လေးမိဆိုတဲ့ပစ္စည်း၄မျိုးနဲ့လှုပ်ထားပါရောလားငါမဟုတ်ပါလားလို့ရှုမှတ်ပွားများအားထုတ်ပြီးတော့တရားထုတရားမြတ်တို့ကိုရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြပါစေကုန်သတည်း
ဖျားပြီးတော့ယူသေးသွားလျှောက်ထားပါသည်ရှင်ဗျာသာသနာရေးနှင့်ယဉ်ကျေးမှုကြီးဌာနစမုသီဗိမာန်တော်တွင်3 ရက်တာအခြေခံဝိပဿနာတရားစခန်းဆင်နွှဲကျင်းပခြင်းဖြင့်ဒေါက်တာရှင်စัจ java လာ18မိုင်တော်ရဆရာတော်ရှင်သူများမှလည်းဝိပဿနာတရားတော်များဟောညွှန်ပြသခြင်းဖြင့်စခန်းဝဲမှဒီလူရှင်များနဲ့တူက9 ရက်သားသမီးစခန်းဝင်ဓမ္မမိတ်ဆွေယောဂီပေါင်းတို့၏စုပေါင်းလူတော်ဝင်များအားဆရာတော်ဘုရားကပ္ပိယကာရကဖြစ်သူထံသို့လူရန်အနန္တကြီးစီစဉ်ဖြစ်ပါသည်ရှင်ဗျာဒီကနေ့စခန်းပွဲမှဒီလူရှင်များဖြစ်ကြပါလေမောင်မြင့်မြတ်မောင်မတ်မေဝင်းမြင့်မိသားစုတို့မှာမင်္ဂလာစနီးမောင်နှမမဒီလူတော်ငွေကျပ်5သိန်းဦးဝင်းမြင့်ဒေါ်စန္ဒာဝင်းမိသားစုအလူတော်ငွေကျပ်3သိန်းအင်္ဂပါဆောက်လို့ရေးမိသားစုအလူတော်ငွေကျပ်3သိန်းဒေါ်ဥမာခင်မိသားစုအလူတော်ငွေကျပ်3သိန်းဒေါက်တာလှမြင့်ဒေါ်တနေဝင်းမိသားစုအလူတော်ငွေ6000ကျပ်ဦးချစ်ခင်အားယူစု၍ဒေါ်စိန်မိသားစုလှိုင်းရတနာမောင်အိမ်ယာမအလူတော်ငွေ9000ကျပ်18မိုင်တော်ရအကြောင်းတွင်တလနေ1000ကျပ်ဖြင့်အာစိန်နဂန်လူရှင်ဦးဇော်မင်းဒေါ်အေးမြင့်မိသားစုလှိုင်းမြို့နယ်မှတနစ်စာလူတော်ငွေ32000ကျပ်ဦးကျော်ကျော်စနီးဒေါက်တာဆွဆွခိုင်သမီးဒေါက်တာအေးသရီကျော်ဒေါက်တာခင်ရနာကျော်ဒေါက်တာမင်းတန်တွင်မိသားစုမှအလူတော်ငွေ9000ကျပ်ကိုစီသူထွန်းမန်ငင်းအေးလိုက်တိုးနီယာဆက်လိုက်ကုံမိသားစုမြင်းကြံမြို့မှာအလူတော်ငွေ9000ကျပ်နှင့်ကိုအသစ်မတ်ရမုံမိသားစုမှအလူတော်ငွေ9000ကျပ်တို့အားလှူဒန်းခဲ့ကြပြီးဖြစ်ပါသည်ရှင်ဗျာဒါအပြင်စကမ်းပွဲမှဒီလူရှင်တို့၏မင်္ဂလာဦးလက်ဖွဲ့ဖြင့်စကမ်းပွဲ3 ရက်တာပန်းလှဆင်လှူဒန်းလက်ဖွဲ့ပါသောလူရှင်များမှာဘုံမူးချုပ်ညွတ်တင်ဒေါ်တင်တင်ကြီးဘုံမူးကြီးလာထွန်းဒေါ်တင်တင်ခန့်ဦးလှတန်းမောင်ဒေါ်ခင်တိုင်းရင်နှင့်မတ်မမော်တို့ဖြစ်ပါသည်ရှင်ဗျာ9 ရက်သားသမီးစကမ်းပွဲယောဂီများမှာစကမ်းပွဲဝင်ဓမ္မမိတ်ဆွေယောဂီပေါင်းမှစုပေါင်းလူတော်ငွေကျပ်2,300,000စကမ်းပွဲပထမနေ့ဒီကနေ့မှာမဒီလူရှင်တွေတို့ကစုစုပေါင်းအလူတော်ငွေမှာကျပ်14,13,000ဖြစ်ပါသည်ရှင်ဗျာဒါပြင်အလူရှင်စကမ်းပွဲမဒီမင်္ဂလာစနီးမောင်နှံမှလည်းမုံနှင့်ရေသက်များအာရဒါနလှူဒန်းခဲ့ပါသည်ရှင်ဗျာထိုလူတော်ငွေများကိုစကမ်းပွဲမဒီလူရှင်မှဆရာတော်ဘုရားထံဆရာတော်၏ကပ္ပိယကာရကဖြစ်သူထံသို့လူဒန်းအနံမိပါယံစကမ်းပွဲမဒီလူရှင်အားလေးစားစွာဖြင့်ဖိတ်ခေါ်ပါတယ်သာဓုသာဓုသာဓုမင်္ဂလာပါဗျာစကမ်းဝဲပထမနေ့ပြုလုပ်လူတန်းကြပါတော့ကောင်းမှုကုသိုလ်ဖို့ဆိုတော့အားများတတော်များထတ်တူညီများရကြစေ၍အမြတ်တမ်းပေးဝေသာဓုနုဘောဒနာခေါ်ဆိုနိုင်ရန်အတွက်ဆရာတော်ဘုရားမှချီးမြှောက်ပေးတော်မူပါယံဘုရားတပည့်တော်ယူသေးစွာလျှောက်ထားပါသည်ရှင်ဗျာအလုံးလိုက်ဆိုကြရအောင်အရှင်ဘုရားတပည့်တော်တို့သည်ယနေ့ယခုတရားလူတော်ကိုပေးလူကြရသောဒါနကုသိုလ်စောတည်ကြရသောသီလကုသိုလ်ပွားများအားထုတ်ကြရသောဝိပဿနာကုသိုလ်ဤကုသိုလ်ကံစေရဏတို့ကို
တပြေတော်တော်ဤမိဘဘောဘွားဆွေမျိုးတော်အားအမြပေးဝေပါ၏ဘောတော်တရားမင်းနှင့်တကွာနာကောင်းနှမြနာပေါင်းတော်အားအမြပေးဝေပါ၏နမင်းကြီးလေးဦးနှင့်တကွာနာကောင်းနှမြနာပေါင်းတော်အားအမြပေးဝေပါ၏သာသနာတော်ကိုစောင့်ရှောက်နေကြကုန်သောအတေဝါတော်အားအမြပေးဝေပါ၏ဤရန်ကုန်တိုင်းအတွင်း၌စောင့်ရှောက်နေကြကုန်သောအတေဝါတော်အားအမြပေးဝေပါ၏ဤနိုင်ငံဤကမ္ဘာတွင်၌စောင့်ရှောက်နေကြကုန်သောနန္ဒေဝါတော်အားအမြပေးဝေပါ၏တပြေတော်တော်နှင့်ဆက်စပ်ပတ်သက်သမျှသောနန္ဒေဝါတော်အားအမြပေးဝေပါ၏30ဘုံကျင်လဲနေကြကုန်သောဝေနေယဒုက္ခိတဒုက္ခိတတတဝါတော်အားအမြပေးဝေပါ၏အမြရကြသည်ဖြစ်ပါစေသာအရှင်ဘုရားကုသိုလ်အမြသာဓုသာဓုသာဓုကုသိုလ်အမြအမြအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအမြအမြအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုစကံဝင်ဓမ္မမိတ်ဆွေတို့ဤပေါင်းလို့ရှင်ဆရာတော်ရှင်မြတ်အာမေတ္တာဘုဖြင့်ပူဇော်ကြပါလို့ဆိုရှင်ဆရာတော်ဘီယံကင်းပါစေစိတ်စင်ရဲ့ကင်းပါစေကိုယ်စင်ရဲ့ကင်းပါစေကိုယ်စိတ်နှဖျားချမ်းသာစွာဖြင့်ဆရာတော်ခန္ဓာဝန်ကိုသာသနာဝန်ကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေဆရာတော်ဘီယံကင်းပါစေ